သတင်းမီဒီယာတွေများများပေါ်လာတဲ့အတွက်တော့ကျွန်တော်မြန်မာနိုင်ငံအတွက်တော့ကြိုးစားရမှာပဲဖြစ်တယ်။အခုဒါဘာမှပြည်ကြီးဝက်ဘ်ဆိုက်တစ်ခုထပ်ပြီးတော့ထူထောင်ပြီးတော့လှုပ်ဆောင်လာမယ်ဆိုတဲ့အတွက်လည်းကျွန်တော်ကအားရကျေနပ်မိတယ်။ဒါမှလည်းမြန်မာပြည်သူတွေရဲ့ဒီထိတွေ့ခံစားမှုတွေကိုဒီမီဒီယာတွေကတဆင့်ပြီးတော့ကဘာကိုပြန့်နှံ့သွားမှကဘာကြီးကလည်းဒီဗမာပြည်ရဲ့အတွေ့အခြေအနေကိုပုံမသိပြီးတော့ဗမာပြည်ရဲ့ဒုက္ခသုက္ခတွေကိုနားလည်ခံစားနိုင်ပြီးတော့အကူအညီပေးနိုင်လိမ့်မယ်လို့ယုံကြည်တယ်။ဒါကြောင့်ဒါဗမာပြည်ရဲ့ website တစ်ခုပေါ်လာတာပြည်သူတွေအတွက်အားထားစရာတစ်ခုဖြစ်လာလိမ့်မယ်လို့ညွှန်လင်းယုံကြည်ပြီးတယ်လို့ပဲပြောချင်ပါတယ်။website ရေကတော့မျိုးမျိုးတော့တင်နေကြတာပေါ့လေနော်ဒါမှမဟုတ်ဗမာ BJ website ကလည်းဘာပြောအစင်လာနဲ့အတွေ့အကြုံရှိပြီးသား website ရှိပြီးသားဒါ media ကြီးတစ်ခုကဲ့သို့ဖြစ်နေတာပေါ့လေနော်အဲ့ဒီဟာပုံမူကြည်ပြတ်အောင်လုံနိုင်သည်နည်းမြတ်နော်မြန်မာနိုင်ငံရဲ့လူခွင့်ရတဲ့ဒီမိုကရေစီရဲ့အတွက်ကိုထိထိရောက်ရောက်အကာအကွယ်ပေးပြီးတော့ဆောင်ရွက်ပေးနိုင်လိမ့်မယ်လို့လေကျွန်တော်ယုံကြည်ပြောနေမိပါတယ်